ဒါနာရောနှစ်2563ခုကောသတက္ကရေ1463ခုကောသတက္ကရေ1463ရာ63တခုနှစ်နရောနာပြေကျော်ရှင်နှစ်နေလေတွင်ရန်ကုန်တိုင်းတောင်ကလာပံမြို့ချောက်ရွက်ဘဟုဓမ္မယုံ၌မာကျိန်မြောက်ကျင်းပအပ်သောကျေးဇူးတော်ရှင်တောင်စွန်းဓမ္မဒိတာဆရာတော်ဘုရားကြီး၏ဥပနိတယတညွန်ကြားပြတတ်အပ်သည့် ဓမ္မနုပဒနာတတိပဒံခொနည်းသကတရားအလုပ်ပေးပွဲနောက်ဆုံးနေ့တိုက်တွန်းတရားအဖြစ်ဟောကြားအပ်သောငါပဲလမ်းကိုလျှောက်နေလေတရားတော်ဗာတရားတော်တယ်လဲဒါဦးဇင်းတို့ယောဂီတွေနေ့စဉ်နေ့စဉ်မိမိတို့လုပ်နေတဲ့အလုပ်တွေနဲ့ပတ်သက်ပြီးတော့ကိုလျှောက်နေတဲ့လမ်းမှန်ကိုသိပြီးတော့မှန်းနေရင်လည်းပဲလမ်းမှန်ကိုရောက်အောင် မနေ့တဲ့ဆိုရင်လည်းဝမ်းမြောက်ဝမ်းသာဆက်ရှောက်နိုင်အောင်ဆိုတဲ့ရည်ရွယ်ချက်နဲ့ငါပဲလမ်းကိုရှောက်နေတယ်ဆိုတဲ့တရားတော်ကိုဟောကြားနာကြရအောင်ဒီတရားတော်ကိုမဟောကြားမနာကြသေးခင်ဘုရားပိုင်ရှင်ဖြစ်တော်မူသောသေနေယသုံးလောကဒေါတာသဗ္ဗညုမြတ်စွာဘုရားကိုပါရမီဖြင့်ဘုရားရှိခိုးဖြင့်ရှိခိုးခြင်းကြရအောင်အားလုံးသောယောဂီသူတော်သင်္ဘောင်းတို့လက်အုပ်ချီမိုးပြီးတော့အာယုံပြုကာကြည်ညိုသရာပွား
Wara bobo demyodi. Among Alam. Among Yuan. Wara bobo demyodi. So diva. ကလာခဲ့အမောင်ကလာတယ်သွားတော့ဘယ်သွားမှာလဲအမောင်ကလာခဲ့ပြီအမောင်ကိုသွားတဲ့ပုဂ္ဂိုလ်တစ်မျိုးရှိတယ်တဲ့ဒါတော့အမောင်ကလာခဲ့သူဆိုတာကဦးဇင်းတို့တကာဓမ္မတွေကဘယ်ဘဝကလာခဲ့လဲလှမ်းကြည့်ရင်ပြပါမလားပြပါဗျာမမြင်မိမဲ့လို့ဘယ်ဘဝကလာလဲအနိစ္စဆုံးအနေနဲ့လက်ရှိပြဿနာဘဝကိုကြည့်ရင်ခံမှန်းပြီးတော့သိနိုင်ပါတယ်တဲ့ အမောင်ကလာတဲ့လူဆိုတာကဘယ်လိုလူမျိုးလဲဆိုတော့အမျိုးသားအချင်းညံ့တဲ့ပုဂ္ဂိုလ်တဲ့အမျိုးလူချင်းလိုက်ပြီဆိုမှပြန်ကောင်းတဲ့အမျိုးမှလူမဖြစ်ဘူးတိတ်ပြီးတော့နှိမ့်ကြအောက်တန်းကြတဲ့အလုံးမျိုးလောက်ရတဲ့အမျိုးတွေမှလူဖြစ်တယ်အခုဒီညံ့ညံ့လောကမှာပဲရှိတယ်တချို့ကအလုံးလောက်ရတဲ့အထက်တန်းကြအလုံးအထက်တန်းကြအလုံးတွေကိုလောက်ကန်ပြီးတော့အတမွေးဝမ်းကြောင်းပြုရတချို့တချို့ကြတော့အောက်တန်
ဒီတော့ပညာရေးတွေလည်းသူ့အတွက်ဆုံးရှုံးတဲ့ဘောသူ့မှာအကုန်လုံးကစင်စင်ရဲရဲဆိုတော့အတိလိမ္မာဉာဏ်ပညာကလည်းမရှိ အဲ့ဒီလိုအောက်တန်းကြောင့်နောက်တန်းကြောင့်တနေကုန်တနေကန်လောက်ကင်ပါတော်လည်းပဲတဝန်းသာဝါအောင်မစားရတဲ့ဘဝမျိုးကိုရောက်နေတဲ့အမောင်ကလာသူတွေဒီလောကမှာရှိနေတယ်တဲ့ဒီတော့ဒီတရားကိုဦးဇင်းတို့ဘုရားရှင်ကိုရောမြတ်ကကောသလရှင်မြင်းကြီးကိုဟောပြတာရှင်မြင်းကြီးကနေ့လယ်နေခင်မြတ်စွာဘုရားတန်လာပြီးတော့ ကောင်းတော့ရရာဇကားလေးတွေလျှောက်ထားတရားလေးတွေနာကြတဲ့အချိန်မှာဘုရားရှင်ကရှင်မြင်းကြီးကိုဟောပေးတဲ့တရားတကားတော်မင်းကြီးတဲ့လောကမှာအဲ့ဒီလူကိုအမောင်ကလာခဲ့တဲ့သိစင်းရဲ့နွမ်းပါသိအောက်တန်းကြနေတဲ့ပုဂ္ဂိုလ်တွေရှိတယ်တဲ့အဲ့ဒီပုဂ္ဂိုလ်တွေကလာတော့ကအမောင်ကလာခဲ့တယ်ဘုံလက်ရှိဘဝကြီးလိုက်တော့သိစင်းရဲ့နေတော့သူတို့ကစဉ်းစားတယ်ဩငါကြည်သားမအောင်အမေဖေကလည်းစင်းရဲ့ငါကလည်း
de wazigan dos raipan akula. Lego muta wada. Laimido biore. Mahodago hobioma, hodagum hobioma, sayamezuin leve di boguga. Bioro mabe. Muta wada, wazi dos raipu, julume. Tiro muta wada zuraga, uzendo toromiamia, leto daga. Muta maba. Linga macho bio mbio ula bio la aido muda wada suraga mbio vene shaunai akaunzo mele hori gaba male asado chulo ne duzrai ha muda we diga ba loga jisa de pjeto bomba wido asado pjebo la de duzrai ba le soye muda ai muda ha abie jizo mele Agudo rega, agudo rema, abie jido ni parele. Muda vere, baja un letro, uzendo piacenga. Muda piore poco, malo yere, agudo, mashibure. Muda on lebio yevi, soe, janeari, behamaso tu lo yevi. Daja mulu, agudo yama, muda wada, gudo yama, desa wasare. Gudo yama yaro, aman piora di. Ajo jizo, aman piora, babire. Agudo yajaro, lein yora di, ajo jizo, magangjo, ajizo, bire, ne, nero, zeyao ne, ne, lein mabio vene, mayaula. Ya, ne, tabimadu, yore tene, motodo wada. Aro, zeyao ne, mimiro, taipen de lao, amyado, mayuaula, yuamala. Amyado, geno, zeyao zarabe, yuamabe, tabimadu, jamaga, dioza, wole, ajim balone, wetayada. ပြောကြလို့ဒီလားမဲသူကြိုက်ရင်ဝယ်မပေါ့ကိုကားတာပစ္စည်းမှန်ဈေးမှန်ဖြစ်ပါစေသူတို့ဘာဆိုင်နေနဲ့ရှင်းကြည့်ကိုယ်တိုင်ဟာဈေးမှန်နဲ့ပစ္စည်းလက်မှန်နဲ့ဖြစ်ပါစေဒီဖောက်တဲ့ကိုကြီးနားကိုဝယ်မှာပဲအဲ့တော့ကျမကဒီမှာအရင်ကဘယ်လောက်ပေးထားတော့မလို့တကြနှစ်ချက်ပဲမြတ်တာတရားရင်မှာအဲ့ဒီလောက်လေးမြတ်တာဗာထမစစ်ပါနဲ့တော့မူသားတွေမပါဘူးလားပါလားအဲ့လိုမပြောပဲနဲ့လူဝယ်
เออเปตุนะวาสาอะไรได้พี่ตัวดูแลไปเจ้าผู้กองน่ะเว้ยเนี่ยไอ้พี่ตัวน่ะวาสากองได้สกาပြောတော့ဒီပုဂ္ဂိုလ်ကငါ့ကိုကျွေးလိုက်ပေးလိုက်မယ်ဟောဘက်သွားပြောတော့လေဟိုပုဂ္ဂိုလ်ကငါ့ကိုကျွေးလိုက်ပေးလိုက်မယ်အဲ့တော့သူတို့ကျွေးတာပေးတာတွေငါစားရမှာပဲဆိုပြီးတော့စားရင်ဝေရင်နေရင်အတွက် အစဉ်ပြေပြီးရောဆိုပြီးတော့ဂုံးတိုက်တဲ့ဇကားတွေလည်းပဲသူပြောနိုင်မယ်ဝစီဒုစရိုက်တွေကျင့်တယ်ဒါမှမဟုတ်လို့ရှိရင်လည်းပဲအဲ့ဒီဇကားသုံးမျိုးကအလော့စီးပွားရေးမဖြစ်ကုသိုလ်ရေးမဖြစ်သူ့ကိုယ်ဇကားလိုင်လိုင်ပြောပြီးကွာယုတ်တိရှိရှိမရှိရှိငါသဘောကြပြီးကျွေးမှာပဲဆိုပြီးတော့အလကားအကျိုးမဲ့ဇကားတွေထိုင်ပြောနေတယ်ဆိုလို့ရှိရင်လည်းပဲတဲ့ ตัมปะปะลาปะวาสาลุขอแต่วะสีดุสยัยผิดตาเบ้ได้จังหมดโลเอริดุสยัยเลบากูแลเป้ดีปกกว่าซาวะเนยอะสินเปิ้มแม้เช้เช้นเปียวเห็นไบสันยะเมซอตูลุ้ดออกมาเบ้เนี่ยนอกแต่กะมโนดุสยัยมโนดุสยัยกะต้องอยู่ไล่โซจิเบยซาปะปะเบยซาปะปะยูไม่ซาอยู่ไม่ซาต้องจามโนกัน ဒီတော့မနောကံကဘာနှမျိုးလဲအဘိဇာယေဗျာပါဒယေမိစ္ဆာဒိဋ္ဌိယေအဘိဇာဆိုတာကပရသံပတေအဘိမူကံဇာယတိတိအဘိဇာသူတို့ဘာတွေရဲ့စည်းစိမ်ချမ်းသာပစ္စည်းဥစ္စာတွေကိုကြည်ပြီးတော့ဒီဥစ္စာတွေငါဥစ္စာဖြစ်ရင်ကောင်းမှာပဲလို့ကြံစည်နေတာဒီအဘိဇာသူတို့ဘာစည်းစိမ်ကြည်ပြီးတော့ သူတို့ပြည့်စုံတယ်ကြည်စမ်းမအောင်ပြည့်စည်လေးကကောင်းလိုက်တာအဲ့ဒီလိုဝမ်းတာကမိစ္ဆာမဟုတ်ဘူးသူပြည့်စည်ဥစ္စာတွေကြည်ပြီးတော့ဒီသူ့ရဲ့ပြည့်စည်ဥစ္စာတွေကိုကြည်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 ရင်းနဲ့အော်ဒီပြည့်စည်ဥစ္စာတွေငါဥစ္စာဖြစ်ရင်ကောင်းမှာပဲငါရအောင်ဘယ်လိုလုပ်ရပါမလဲဆိုပြီးတော့မကောင်းတဲ့အကြံနဲ့ကြံစီလို့ရှိရင်အဘိဇ္ဇာမနောဒုစရိုက်တဲ့နောက်တစ်မျိုးက တို့ရပါရဲ့ပြည့်စည်ဥစ္စာတွေစည်းစိမ်ချမ်းသာပြည့်စုံမှုတွေကြည့်ပြီးတော့ဒီပုဂ္ဂိုလ်ကိုပြည့်စည်အောင်ဘယ်လိုဖြည့်စည်ရပါမလဲလို့ဖြည့်စည်ခြင်းနဲ့အကျံနဲ့ကြံစီနေလည်းပဲဗျာပါဒမနောဒုစရိုက်ပဲတဲ့နောက်တစ်ခါကုသိုလ်လောက်တာကွာကောင်းကျိုးချမ်းသာမရှိပါဘူးစသည်ဖြင့်မာယွင်းတဲ့အယူတွေကိုယူနေမယ်ဟာပိဿုပ္ပံလောကဆိုတာမရှိဘူးဓမ္မလွန်ဆိုတာလည်းမရှိပါဘူးကွာအလကရှောက်ပ
ตะกะตะกะน้ํามาซะโลชิงอะชินเมยกระโดดพะยาตะบี้รอวนต้ายมี้รอมะโลอ๋อดีลูตะรอยินเจ้าดาเวงอ๋อพุทธเจ้าจะตัวมีจี้มาถ่ายอุชะเนี่ยจี้ไล่ดออะยะตมะขึ้นนี่เปียนยออะอะยะตมะตะกะตะกะจะอุซะโลตะกะฤทธิ์ตาเดดูหันน้ํามาดูเลยพ่อยอุชะดาแล้วไอ้อะยะตมะกะไอ้ดูวะซีดูซีไอ้เลี้ยวโกจู้ลอยอะยะตอกดาดิเป้แท้ๆวะซีดูซีไอ้เด้แท้อะเดอะยะตอกพี่ ตุ๊ญญะซีเซนองค์ษาดิงายอองบะลุล้วงอะมะเนลุจั่นยินอะยะตอกพี่ดอตูระบ้าเดโกเป็ดซี้อองบะลุเป็ดซี้อะมะเนจั่นยินบาดุซี้อะมะโนดุซี้อะยะตอกพี่ดอมายวินเนอายุษาดิเฮ้จัมมะนอโซระมะชีพุกว่าดีบัวดีโกก้าวพี่ยอตอกกว่าบาดุซี้อะมะโนดุซี้อะเป้ไส้แท้กะเมษะอายุดิโกเล็กขันทาดิแกดิรออู้เซนโนยอกีดิจัมมะนอบัวชีมะชีบะลุเปียวมะชีดิแกเปียตะมอง ဒုက္ခပါနော်လက်ဝါဘောတင်ပြလို့ရပါမလားမရပါဘူးအဲ့တော့တမလွန်မရှိဘဲနဲ့မင်းတို့ရှိတယ်လို့မင်းတို့ဗုဒ္ဓဘာသာကဟောနေတယ်တမလွန်မရှိအရှိမသိဘဲနဲ့ယံဟောနေတာအဲ့ဒါဘယ်နှလုံးမလဲဆိုရင်ယောဂီတွေကဘယ်လိုပြန်ခြေပါအတပြီတော့တို့ကတော့လေဟမ်ဒီတိုင်းထိုင်ပြီးနားထောင်နေပါဟမ်အဲ့တော့တမလွန်ရှိမရှိဆိုတာလက်တွေ့တော့လေပြလို့မရဘူးပေါ့ ဒါပေမဲ့လို့ရှိတယ်မရှိဘူးအယူဆနှစ်မျိုးတည်းကဘယ်အယူဆသည်ကိုယ့်အတွက်အပြစ်ကင်းနိုင်လဲယောဂီတွေစဉ်းစားကြည့်ရမနော်ကဲတမလွန်မရှိဘူးလို့ယူလိုက်တမလွန်မရှိဘူးဆိုရင်ဒီဘဝဒီခန္ဓာကောင်းစားဖို့အတွက်ဆိုပြီးတော့တမလွန်ဘဝမှာခံရမယ့်အကုသို့သူကြောက်စရာလိုသေးရဲ့လားမလိုဘူးဆိုရင်တိုးတက်လည်းမတတ်ဘူးလားအဲဒီကောင်တတ်မှငါကြားမယ်ချမ်းသာမယ်ဆိုဒီဘဝဒီကိုကောင်းပြီးရောခြားတော့မှာပ
ตัวตะเลมะตะบุตัวอุษาเลมะกุตัวเองเลมะอยู่หนองตะบี้တော့ကဆိုင်မှာတောက်ပြီးလို့ရှင်အိမ်တန်းတန်းပြန်လာပြီးတော့ဂရင်မော်တက်ဆောင်ချုံကွေးလိုက်တာပဲတောင်းတောင်းအေးအေးလက်ကြမ်းစီမနေဘူးတဲ့အိတ်လိုက်တာပဲတဲ့အဲ့ဒါဒုစရိုက်မဖြစ်ဘူးမဟုတ်လားတဲ့ကဲကြောကြီးတွေဘယ်နဲ့လဲဖြစ်တယ်ဟမ်တခါကြီးတွေဟမ်တခါကြီးတွေအယူအပ်ဘယ်လိုလဲဖြစ်တယ်ဟမ်အဲ့တော့စာပေက ရတ္တဝိတောဘာမှမလုပ်ဘဲနဲ့ဒီတိုင်းနေလဲပဲရတ္တသင်္ခါတေသူကာမေသူမိစ္ဆာစာရဘာဝတောရတ္တသင်္ခါတေသူရတ္တယုံဟုဆိုအကုန်တော့ကာမေသူကာမကုံတို့၌မိစ္ဆာစာရဘာဝတောမမယွင်ယွင်ကျွလွန်ခြင်းကြောင့်ကာမေသူမိစ္ဆာစာရောနာမကာမေသူမိစ္ဆာစာရမိဤတဲ့ကဲကာမကုံကာမကုံနဲ့ပြောနေတာဦးဇင်းတို့ ရူပါယုံတတ်တာယုံခန္ဓာယုံရတ္တယုံဘုဒ္ဓဘာယုံအဲ့ဒီအာယုံ၅ပါးကိုဘာလို့ခေါ်တာကာမဂုံလို့ခေါ်တာဒီတော့အဲ့ကာမဂုံ၅ပါးထဲမှာအယတာလည်းပဲမပေါင်းတတ်ပါလားအဲ့ဒီအယတာကခံစားသင့်တဲ့အယတာမခံစားသင့်တဲ့အယတာနှစ်မျိုးအဲ့ဒီတဲကအယက်တိခံစားသင့်တဲ့အယတာလားမခံစားသင့်တဲ့အယတာလားအဲ့မခံစားသင့်တဲ့ယတာယုံကာမဂုံကိုလွန်ကျူးလိုက်တဲ့အတွက်တောက်လိုက်တဲ့အတွက်သူဒီကာမေသူမိစ္ဆာစာ
สาวกยังสาวกยังเนี่ยตั่วตากุตุติเนี่ยตั่วตากุตุติกะทานะโซดาเป้ตั่วกุตุเด้อสาวกวุโพเนโพสาวกเนเยโซดะอะเยตองมากุเป้กุตุกะผีชินไปนะทานะกุตุกะผีชินไปนะเนี่ยสาวกอะสินบ่เปียบุเนโพอะสินบ่เปียบุวุโพอะสินบ่เปียบุโซยอะไตกะบาเนแก ดานะเนเกเตเปอะกุเล่ชิดอกมาเลยเปดานะเนอุ้มเลยสุยตันตระมาดีทุกข์ขันอยู่แทบไม่จုံออกล่ะครับเกดีတော့สาวกเนยตันตระเตชอบเนิบันยောက်ได้ที่อศีเปียจินเลยสุยมิมิดีดีบัวอติญญ์ရှိတယ်บัวเล่มาดานะก้าวหมู่ปิวะเมเตบ้าก้าวหมู่ปิวะครับเอดานะก็ไม่รู้อภุละหลู่อ่ะล่ะหลู่อ่ะเดอุเซนโลยอกีฤดิเวลาปิ๊ดะกะเปยได้ที่เนได้เนได้ โมเลนะโมจกตะกอกกอกลุกไก่นี่ดาเบ่ด้วยเลยสาเยโวเยเนเยดีด้วยจิเรนโนว่าดามะล่ะถ้าจังมุโลเอริอะเยตองมากูไม่เป็นไม่ปั่นชั้นๆตาตาเนี่ยย้าจินเลยสุโลชิยดานะก้าวหมู่กูปิ้วเด้ดานะไม่ปั่นเนาะดีทุกข์ก็บวรไร้จုံด้วยจะยะเมแกนอกตะกาไล่สู่จิตีละโสราตีละโสราเตชียังเตชียังจัมมาสินละกุตุติ ตีละโสรังตีละโสรังเตชียังเตชียังจัมมาสินละกุตุติตีละโสรังตีละโสรังเตชียังเตชียังจัมมาสินละกุตุติตีละโสรังตีละโสรังเตชียังเตชียังจัมมาสินละกุตุติตีละโสรังตีละโสรังเกติละกุตุกะเบลุกุตุမျိုးเลยဆိုရင် အသက်ရှည်တယ်ကျမ်းမာတယ်အစင်းလာတယ်အဲ့ဒီကုသိုလ်မျိုးတဲ့ဒါကြောင့်သီလစောင့်တည်တဲ့ပုဂ္ဂိုလ်ဒီအသက်ရှည်တယ်ကျမ်းမာတယ်အစင်းလာတယ်အစင်းလာတယ်ဆိုတာကရုပ်ရည်ချောမောတယ်ပေါ့ဒါတော့အသက်ရှည်ခြင်းလေဆိုလို့ရှိရင်လည်းပဲသီလစောင့်တည်ရမယ်အသက်ရှည်ပြီးတော့တချို့ကယောဂဒူးတဲ့ပိန်ကလိန်ကနဲ့အသက်ရှည်တာကောင်းရင်လားကောင်းပါဘူးအဲ့တော့ကျမ်းမာမှာဆိုမကောင်းဘူးလားကျမ်းမာခြင
Tadawa alone do be and kate nyenya bazi lu mita pura. Payago nebe tamata mita pura ne tamatabe. Dido any tamata kudu kuma amye pani de so yen. Ada tandara de shao neba yao de a di. Say di ji de, say ji lene, say chana jinsu de a judia mugu yaba de. Nemo no shi ada. Lubuwa ya, the Georgia of Yudo, Nivian, the Georgia Saint Madinye, who sank an Amanye, the Georgia of the Belo Saison, Lubuwa Guan, Lubita, Shoma, and Lubiola Uncle Saison, Guziene, Bawataku, Azota Duara, Muri, Shide, Daniel, any new of Jim Yunele, Majonia, Tamata Gudu, Melodina. Then now the new lies Oji, we bat the Nazura, Yambinya. Teka susha kudu di Vipadana sura Nyambinya Teka susha kudu di Vipadana sura Nyambinya Teka susha kudu di Gen Nyambinya Tanya susha de kudu di Pagudu We better not go to Damania Biovino, Damata Suraga, say Tijibo Atoda. We better not Suraga, Bibo Atoda. Jonando yet, the Pawa Lekana, Baminya Lekana, Dinabago, the Atoda Gabale. We better not, did we better not got three on Atoda, did it do it? 3 days, right? Nyambinya, yeah. Daja, we better not Ato, Nyamagauna Gauna. Nyangaune Zuragali, Agulu, Jello, Malu, Sari, Sari, Bede, Danzari, Jello, Malu, Gaune, Mogu, Eranuga, Ninja Gaune, Sinla, Vesilide, Ayato, Wudu, Dagu, Ajaunya, Dagu, Bumati, Bamati, Sinzaji, Tuga, Aman Nizo, Adan Nizo, Anisa, Amanja, Sinza Nine, you know, Uzendo, Yasavia, Alone, Barami, Piene, Pawarima, Benia Yaya, Dudi, Pinyashi, Tukame, Benia Yaya, Dudi, Ajige. Era Babjin of the solution, Payat Tadanane, Jondoma, Dudi, Beza, Bekaru Beka, Nyanti, we better not the Adigo, Ato Kelo, Bekaru Beka, Nyanti, we better not the Adigo, Ato de Dua, we better not Yama do a tote young. We better not Yan, Tote young, the Kulu, got two Padwaro, oh, Mahodra, Tukamino, Zalanjibo, Duga, Tumiadega. ญาตนาตะคู่เนี่ยอสาสุบโยธามาโยธาตัวตุกี้แลเอามาพิชิ้นน่ะอูล่ะเอริโลโท အဲ့ဒီလောက်အားနေခဲ့တဲ့အတွက်အခုအားထုတ်တယ်တချို့ယောဂီတွေလည်းတကယ်ကိုကြိုးစားတာအားထုတ်ပါတယ်အရှင်ဘုရားတဲ့ဒါဒီနေ့အထဲမှာပဲဝါရွင်းတော့ကဦးဇင်းတရားသခန်းတစ်ခုသွားတော့အဲယုံနာလူရဲ့ဖြစ်မှုပြမှုမြင်ပုံအကြောင်းလေးကိုပြောပြအဲဒီဖြစ်မှုပြမှုဒီလိုမြင်နေပြဟာဓမ္မကြီးအဲ့ဒါမဟုတ်သေးဘူးဖြစ်ပြမြင်နေဆိုတာဘယ်လိုဆိုပြီးတော့ရှင်းပြတော့တပည့်တော်ဘုရားတဲ့အဲ့ဒ
ချမ်းတယ်ချမ်းသာတယ်ပင်ပင်ပန်းပန်းကျင့်ရတယ်လို့မရှိဘူးယောဂီတွေဝင်ဆိုသူတို့လာကြမလို့တော့ယောဂီတွေကြမလာဘူးလားယောဂီတွေဝင်ဆိုလာပြန်ပြန်အဲ့ဒါညံတုံးလို့လားညံကောင်းလို့လားညံတုံးလို့အဲ့ဒါကိုယ့်ကိုယ်တော့ညံတုံးမှသိထားမှာနော်အဲ့နှမွေတပြည့်တော့စာကျက်လို့တအားရတာညံကောင်းတယ်ဗျာဒီတရားနဲ့တွေ့ခါမှအဲ့အားထုတ်လို့မရတာတရားနီးလားတရားနီးကပဲမှားနေတယ်လို့သူတို့ပြောတာအဲ့ဒါညံကတုံးနေတာတဲ့ဒါကြောင့်ဉာဏ်ပညာထမ်းမြဲမှုဆိုတဲ့အထုပ်ကိုကိုယ်နောက်ပါသွားအောင်လို့ဝိပဿနာကုသိုလ်နဲ့အားထုတ်ရမယ်တဲ့ဒီကုသိုလ်အထုံပါဘဝတစ်ခုတစ်ခုမှာဒီဘဝမှာပြည့်စုံစွာမကျင့်နိုင်ရင်နေမကျင့်နိုင်လို့နိဗ္ဗာန်မရရင်နေဧကံမောက္ခတဆူသောဘုရားရှင်တို့ရဲ့လက်ထက်မှာနိဗ္ဗာန်ကိုဝင်ဆံနိုင်တဲ့အထောက်ပံ့ပါရမီပါသွားပြီတဲ့ဘုရားရှင်တဆူရဲ့သာသနာမှာကြုံဆုံပြီးတော့မဲ့ဖို့ကိုထိုးထွင်းသိနိုင်လောက်တဲ့ပါရမီဓူးတွေကိုမှရပြီလို့တရားအားထုတ်တဲ့အတွက်အလဟတတော်မဖြစ်ဘူးနော်ဒီဒါနကုသိုလ်ပြုတယ်ဆိုတာကတုံးခုလာပဲလောကသက္ကဘုံကမမီတဲ့ပံတုံးခုလို့လန့်အဲ့တော့ဒါနကလည်းတုံးတုံးသီလကလည်းတုံးတုံးသမထကလည်းတုံးတုံးပဲဒါနကြောင့်ပြည့်စုံတယ်ပြည့်စုံတော့ဟောကုသိုလ်လုပ်တွေကိုလုပ်ဖြစ်တယ်အလုပ်ဖြစ်အောင်လည်းပဲဒါနပြုတိုင်းနိဗ္ဗာန်ရပါလို့ဤဆူတောင်းရတယ်နော်အဲ့လိုဆူတောင်းလိုက်တော့ဟောနိဗ္ဗာန်ရအောင်အထုတ်ခြင်းစိတ်ကချမ်းသာလည်းပဲသူ့မှာပေါ်လာတာပဲတချို့ကချမ်းသာတယ်အဲ့စိတ်ပေါ်ရင်လားမပေါ်ရင်တို့အလုပ်မဟုတ်သေးဘူးဒီအလုပ်တွေကချမ်းချမ်းသာသာနေလိုက်အောင်မယ်ဟာတခါတည်းစည်းစိမ်ခံလို့ကြက်ကနေပေးသွားသူပါတတ်နိုင်မတတ်နိုင်ဘူးအဲ့တော့ချမ်းသာပေမဲ့တရားနယ်ကိုကိုင်းဆိုင်တယ်ဆိုတာကနိဗ္ဗာန်ဆူတောင်းပြီးတော့လူခဲ့လို့အဲ့တော့ချမ်းသာပေမဲ့လို့တရားလုံးချင်းနေမနောက်ကျောင်းလည်းပဲသူလက်မကြည့်အောင်မပူပါဘူးတရားလုံးနိုင်တယ်တရားလုံးနိုင်တော့ပြည့်စုံဥစ္စာပြည့်စုံလို့လုံးနိုင်တယ်လို့ပဲအသက်ကမရှိဘူးတဲ့ယောဂထူနေမယ်လုံးနိုင်ပါအောင်လားအဲ့တော့သီလကုံတုံးလေးခုပေးလိုက်ဒီလာတောင်းတဲ့ခုပဲလိုက်တော့အသက်ရှည်တဲ့ကျမ်းမာတဲ့တရားလုံးလုံးလို့မရဘူးလားမရပါဘူး။ငကြောကလည်းအသက်ရှည်ကျမ်းမာတယ်။ဒါပေမဲ့အဲ့ဒါလေးဂုံယူပြီးတော့တရားအလုံးမလုံးဖြစ်ဘူး။အဲ့တော့အဲ့ဒါကလည်းနိဗ္ဗာန်ဆူတောင်းပြီးတော့ဆောက်တည်ခဲ့တဲ့ပီလာမျိုးမဟုတ်လို့နိဗ္ဗာန်ဆူတောင်းပြီးဆောက်တည်ခဲ့တဲ့ပီလာမျိုးဆိုလို့ရှိရင်အဲ့ဒါတရားအလုံးလုံးချင်းတဲ့အလိုလိုစိတ်ကယိုင်နေတော့တာ။ဒါကြောင့်ဦးဇင်းတို့ယောဂီတွေကိုသီလယူတိုင်းယူတိုင်းအဟံပန်းတဲ့နိဗ္ဗာန်နံပတ္တယိတ်ဝါတပည့်တော်ဒီနိဗ္ဗာန်ကိုလိုလားတောင်းတပါ၍မဆိုဘူးလားဆိုရလားအဲ့ဒီအကျိုးကိုရည်ရွယ်ပြီးတော့ဆိုပေးတာပါတဲ့ဦးဇင်းတို့ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးကကိုယ်တော်ပြုတိုင်းအချီးနှီးမဖြစ်နိဗ္ဗာန်ရဲ့အထောက်ပံ့ဖြစ်အောင်ရည်ရွယ်ပြီးတော့ဒကာဒကမတွေအကျိုးအတွက်သိကြထည့်ပြီးတော့ဆိုပေးတာနော်အဲ့တော့အဲ့ဒါလေးပဲထည့်ပြီးတော့ကိုကဆိုရတယ်အဲ့တော့အဲ့ဒီလိုသီလဆောက်တည်လိုက်တော့အသက်ရှင်ကျန်းမာပြီမဲ့လို့သူကတရားနယ်တဲ့စိတ်ကကိုင်းညွတ်လာတဲ့တရားအထုတ်ခြင်းစိတ်ပေါက်တယ်ဘယ်အားတော့အားထုတ်ခြင်းမရဲ့စိတ်ကမတည်ငြိမ်မှုပြန့်ဝင်နေဆိုရင်လည်းတရားရနိုင်ပါမလားမရနိုင်ပါဘူးအဲ့တော့သမထတုံးလေးခုပေးလိုက်တဲ့သမထတုံးလေးခုပေးလိုက်တော့စိတ်ကတည်ငြိမ်နေစိတ်တည်ငြိမ်ပြီဆိုတော့အမြင်အားတွေကောင်းပြီးတော့ဝိပဿနာရှုတဲ့အခါနိဗ္ဗာန်မရဘူးလားရလားမရပါဘူးကဲဒီတော့ဒါနကဓာတ်ရိုက်ပေးတာလားတုံးခုပေးတာလားတုံးခုပေးတာပါဗျာပိလကရောတုံးခုပေးတာသမထကရောနိဗ္ဗာန်ဓာတ်ရိုက်ပေးတာကဘယ်ကုသိုလ်ဝိပဿနာကုသိုလ်ဒါကြောင့်မလို့ဝိပဿနာကုသိုလ်မပိုင်ရင်ဖြစ်ပါမလားမဖြစ်ဘူးဒါနကိုတုံးသဘောထားဒါနလောက်နဲ့မတင်းတိန်နဲ့တုံးတော့ဖြစ်တယ်တက်မယူဝင်တက်မယူရင်လည်းမရဘူးနော်ယောဂီတို့မှဒါနသီလသမထပါသွားတယ်ဝိပဿနာမပါဘူးတုံးကြီးတုံးတုံးခုထားတယ်အပေါ်ကလည်းပန်းပွင့်ရှိနေတယ်ကဲကိုကဝိပဿနာမပါလို့တက်မခုဘူးတဲ့ရပါမလားနိဗ္ဗာန်တည်းဟူသောပန်းကင်ကြီးကိုလှမ်းကင်ကျင်တယ်ဆိုရင်ဘာပါရမလဲဝိပဿနာပါရမေးဒါကြောင့်မလို့တုံးလောက်နဲ့ပဲအာမယသင်းမတိန်ပဲနဲ့ဝိပဿနာပန်းနိဗ္ဗာန်တည်းဟူသောပန်းဝင်ကြီးကိုလှမ်းခူးနိုင်တဲ့ဝိရိယမျိုးရအောင်ဝိပဿနာကုသိုလ်လည်းပဲကိုမှယူတဲ့အဲ့ဒီစောစောကအမောင်ကလာခဲ့တဲ့ပုဂ္ဂိုလ်ကဒုစရိုက်ရှောင်ခြင်းပြီးတော့ဒီကုသိုလ်၄ပါးကိုလုပ်နောက်ပြီဆိုတော့သူသည်သင်လွန်တဲ့အခါအပယ်လေးပါးမသွားရတော့ဘဲနဲ့လူချမ်းသာနတ်ချမ်းသာဆိုတဲ့ချမ်းသာတဲ့ဘဝတွေကိုပဲသွားရတယ်တဲ့အမောင်ကိုသွားလားအလင်းကိုသွားလားအလင်းကိုသွားတယ်လာတော့ကအမောင်သွားတော့အလင်းအဲ့ဒီပုဂ္ဂိုလ်မျိုးအတုယူစရာမကောင်းလားကောင်းနေကဲနောက်တစ်မျိုးလိုက်ဆိုကြည့်အလင်းကလားအမောင်ရွာသွားတာပုဂ္ဂိုလ်တစ်မျိုးဒီအလင်းကလားအမောင်ရွာသွားတာပုဂ္ဂိုလ်တစ်မျိုးဒီအလင်းကလားအမောင်ရွာသွားတာပုဂ္ဂိုလ်တစ်မျိုးဒီဆိုကြည့်ပါအမောင်ရွာသွားတာပုဂ္ဂိုလ်တစ်မျိုးဒီအလင်းကလားအမောင်ရွာသွားတာပုဂ္ဂိုလ်တစ်မျိုးဒီ
ဲ့နာတော့ကဘယ်ကလာသွားရင်အမောင်ကိုသွားမယ်အဲ့ဒီပုဂ္ဂိုလ်မျိုးလဲရှိတယ်မင်းကြီးတဲ့အလင်းကလာတယ်ဆိုတာလေမွေးကလေးကချမ်းသာတဲ့မိဘအိမ်ရာထူးကုန်တဲ့စည်းစိမ်ဥစ္စာပြည့်စုံတဲ့မိဘတွေအိမ်မှာပဲလူဖြစ်အယောရဲ့အစင်းကလည်းချောလိုက်တာဟိုလူကမြင်လဲဟာကလေးလေးလှလိုက်တာချီချင်းစရာကောင်းတဲ့ချီပင်းကျွန်တော်ကိုပဲချီစမ်းမအောင်စသည်ဖြင့်ချီချင်းနဲ့ပွေ့ချင်းနဲ့ဒီကလေးလေးကိုအဲ့ဒီလိုဖြစ်တယ်ဆိုတာရှေ့တုန်းကကိုသူအလင်းကနေလာခဲ့လို့တဲ့ကိုသူအားကောင်းတော့မြင်သူတိုင်းမချစ်ဘူးလားချစ်ပါတယ်ဗျာသူမကလည်းပြည့်စုံလိုက်တာလေမိဘတွေကလည်းဂုံသိမ့်ရှိစီးပွားဥစ္စာကပြည့်စုံအမျိုးအနွယ်ကမြင့်မြတ်ပြီးချာပြီးချာဆင်းဆင်းရဲရဲလောက်ကင်စားရတယ်ဆိုတာမရှိဘူးအချိန်နဲ့အရွယ်ရလို့အလုံးလုံးအပြန်တော့လည်းပဲအရေးထဲမှာမပင်မပတ်ချမ်းချမ်းသာသာအထက်တန်းကြတဲ့အလုပ်တွေလုံးပြီးတော့လူဘဝမှာပျော်ပျော်ကြီးနေရတယ်တဲ့အဲ့ဒီပုံကိုယ်ကြီးစားပြန်လည်းမပူပါဘူးသမင်းသပွဲရှိရအောင်အဲစီးစရာလည်းမပူပါဘူးရင်ရထားအစဉ်သင်းအဲ့ဒီလိုအစစအရာရာပြည့်စုံတဲ့နေစရာကလည်းမပူရဟိုတဲ့အိမ်နေအရန်သင်းအဲ့ဒီလိုစားဝတ်နေရင်မပူရအသက်ရှင်ကျန်းမာတယ်ဆိုတဲ့ပုဂ္ဂိုလ်မျိုးတွေဒီလောကမှာမရှိဘူးလားရှိလားအစစအရာရာပိတ်ပြည့်စုံတဲ့ပုဂ္ဂိုလ်တွေရှိတယ်။ဥစဉ်တို့နိုင်ငံမှာအများကြီးပဲဒီပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေကပြည့်စုံမှုကိုအကြောင်းပြုပြီးတော့မေ့လျော့ပေါ်ဆနေတယ်။ငါဒီတိတ်ကဒါနသီလသမထဝိပဿနာကုသိုလ်ကောင်းမှုတွေပြည့်စုံခဲ့တဲ့အတွက်ကြောင့်ဒီလောကမှုကပြည့်ပြည့်စုံစုံချမ်းချမ်းသာသာနေရတယ်လို့မစင်းစားမစင်ခြင်းပြီးတော့ပဲနဲ့စည်းစိမ်ဥစ္စာတွေရင့်မှုပြီးတော့ကာယဒုစရိုက်တွေနဲ့သူကျူးနော်ဝါစီကျူးစရိုက်တွေနဲ့သူကျွန်းတော်မနောတူးစရိုက်တွေနဲ့ကျူးလွန်နေတဲ့စီးစိမ်ရင်မှုပြီးတော့ကုသိုလ်နဲ့မသွားဘဲနဲ့အာကုသိုလ်ဒူးစရိုက်ကြီးသူကျူးလွန်နေမကောင်းတာလဲလုံရဲတဲ့သူ့အသက်တန်ရဲတဲ့သူ့ဥစ္စာခိုးရဲတဲ့သူ့အင်ရကျူးလွန်ရဲတဲ့လိန်ပြောင်းရဲတဲ့ဂုံးတိုက်ရဲတဲ့လူကပြည့်စုံပြီးတော့အဲ့ဒီလိုအလုတ်ရုပ်ရုပ်မှမှအလုတ်တွေလုံနေတဲ့ပုံကိုမရှိဘူးလားရှိတာရှိတယ်အဲ့ဒါကိုမျက်နှာဖုံးဆောင်းသူလို့ခေါ်တယ်ဘယ်လိုခေါ်အဲလူပုံစံကြည့်တော့ဒီပုံစံမျိုးဒီအလုံမျိုးလုံနိုင်မယ်လို့တစ်စက်မှထင်စရာမရှိဘူးဒါပေမဲ့လုံလိုက်တဲ့အလုတ်တွေကလည်းဒူးစရိုက်ကြီးတယ်ပဲကောင်းတာမပါဘူးအဲ့ဒီလိုလေလုံနေတယ်ဆိုတော့သူဒီသေးလွန်လို့ရှိရင်အလင်းကိုသွားမလားအမောင်သွားမလားလာတော့ကဘယ်ကလာခဲ့တာအလင်းကလာတယ်ဒါပေမဲ့စည်းစိမ်ရင်မှုမေ့လျော့ပေါ်စားပြီးတော့ဒူးစရိုက်တွေလှုပ်တဲ့အတွက်ပေလွန်တဲ့အခါအမောင်ကိုသွားတယ်ဒီတော့အဲ့ဒီပုဂ္ဂိုလ်ကဘာနဲ့တူလဲဆိုတော့လေလာတော့ကအလင်းကလာသွားတော့အမောင်သွားတယ်ဆိုတော့ဟောအမြင့်ပြတ်တက်ကြီးပေါ်ကနေဆင်ကြောကုန်းပေါ်ခုံချဆင်ကြောကုန်းပေါ်ကနေပြီးတော့မြင်းပေါ်ခုံချမြင်းပေါ်ကနေပြီးတော့ပလင်ပေါ်ပလင်ပေါ်ကနေမြေပြင်ကိုခုံချတစ်စက်နဲ့တစ်စက်နှိမ့်သွားတဲ့ပုဂ္ဂိုလ်တဲ့အမောင်ကနေအလင်းသွားတဲ့ပုံကိုကြတော့မြေပြင်ကနေပလင်ပလင်ကနေမြင်းမြင်းကနေဆင်ပေါ်ဆင်ပေါ်ကနေပြတ်တဲ့ပုံကိုလက်တက်သွားတယ်လို့တစ်စင်းနဲ့တစ်စင်းမြင်းတဲ့ပုံကိုအဲ့တော့တစ်စင်းနဲ့တစ်စင်းမြင်းအောင်လုပ်နေတဲ့ပုံကိုရှိတယ်လို့တစ်စင်းနဲ့တစ်စင်းနင်းအောင်လုပ်နေတဲ့ပုံကိုရောမရှိဘူးလားရှိပါတယ်ဗျာအလင်းကလာပြီးတော့အမောင်ကိုသွားတယ်ကဲနောက်တစ်မျိုးလိုက်ဆိုကြည့်အလင်းကလာအလင်းရွာသွားတာပုဂ္ဂိုလ်တစ်မျိုးဒီအလင်းကလာအလင်းရွာသွားတာပုဂ္ဂိုလ်တစ်မျိုးဒီအလင်းကလာအလင်းရွာသွားတာပုဂ္ဂိုလ်တစ်မျိုးဒီဆိုကြည့်ပါအလင်ကလာအလင်းရွာသွားတာပုဂ္ဂိုလ်တစ်မျိုးဒီအလင်းကလာသွားတော့လည်းဘယ်သွားမှာအလင်းကိုသွားမှာအလင်းကလာတယ်ဆိုတာအစစအရာပြည့်စုံတဲ့ပုံကိုယ်တဲ့အမျိုးအစားအပြင်လဲမြင့်မြတ်တဲ့ပုဂ္ဂိုလ်တွေပင်စည်းဥစ္စာအပြင်လဲပြည့်စုံတဲ့တကုအာဏာလဲရှိတဲ့ဉာဏ်ပညာလဲပြည့်စုံတဲ့ရောရည်အစင်းကလဲချောမောလှပတဲ့ဇာဝတ်နေရင်လဲပူဇော်မလိုဘူးဆိုတဲ့ပုဂ္ဂိုလ်တို့သည်အလင်းကလာခဲ့တဲ့ပုဂ္ဂိုလ်တဲ့အဲ့ဒီပုဂ္ဂိုလ်တွေကဒီဘဝရောက်ဒီဘဝရောက်တဲ့အခါကျတော့အစစအရာပြည့်စုံမှုတွေရှိပေမဲ့လို့လေအဲ့ဒီပြည့်စုံမှုစည်းစိမ်တွေရင့်မှုမနေတော့ဘဲနဲ့အော်ငါဒီလိုပြည့်ပြည့်စုံစုံနေခဲ့တာအတိတ်တုန်းကဒါနသီလကုသိုလ်ကောင်းမှုတွေပါခဲ့လို့ပဲအတိတ်ကဒါနကောင်းမှုကြောင့်ငါမှဒီဘဝပြည့်စုံရတယ်အတိတ်ကသီလကောင်းမှုကြောင့်အသက်ရှည်တဲ့အစင်းလာတဲ့ရုပ်ချောတယ်အတိတ်ကသမထကောင်းမှုတွေပါခဲ့တဲ့အတွက်ကြောင့်မလို့ငါမှအခုပြည့်ပြည့်စုံစုံကြည်ကြည်လင်လင်ချမ်းချမ်းသာသာစိတ်ပြည့်ငြိမ်မှုရတယ်အတိတ်ကဝိပဿနာကုသိုလ်ကောင်းမှုတွေပါခဲ့တဲ့အတွက်ငါဒီဘဝမှာဉာဏ်ပညာတွေထက်မြက်တယ်ဓာတုကောင်းတဲ့နေနဲ့ကြီးမားတယ်ဒီတော့ငါသည်
ဒီဘဝမှာနိဗ္ဗာန်မရောက်နိုင်သေးဘူးတန္တရာမှာကျင်လည်ရအောင်မယ်ဆိုလို့ရှိရင်လည်းပဲဒီလိုပြည့်စုံတဲ့ဘဝမျိုးတွေမှာဆက်ကဆက်ကဖြစ်အောင်လို့ကောင်းတဲ့ကုသိုလ်တွေလုံးမှာဖြစ်မယ်လို့သူစိတ်ထဲမှာနှလုံးသွင်းပြီးတော့ကောင်းတဲ့ဌာနကောင်းတဲ့သီလကောင်းတဲ့သမထကောင်းတဲ့ဝိပဿနာအဲဒီကုသိုလ်တွေကိုသူလုပ်တယ်တဲ့ဒီတော့လာတော့ကလည်းအလင်းကလာတဲ့လှုပ်တော့လဲပဲကောင်းတဲ့ဘ
ကိုလုံးမဲ့အလုပ်ကိုမသိဘူးလားသိလားသိပါပါဘေးတယ်ဆိုလို့ရှိရင်ကိုကဘယ်လိုစဉ်းကျင်ရမလဲဆိုတော့ငါဘယ်လမ်းကိုရှောက်မှလဲဘယ်လိုစဉ်းကျင်မလဲငါဘယ်လမ်းကိုရှောက်မှလဲအေးကိုသွားတဲ့လမ်းကတော့ဟောကတ္တရာလမ်းရှောက်မှလို့တော့မပြောနဲ့နော်အဲ့တော့ငါဘယ်လမ်းကိုရှောက်မှလဲဆိုတာအမှောင်လမ်းနဲ့အလင်းလမ်းပြောတာနော်အဲ့တော့ငါဘယ်လမ်းကိုအုပ်စိုးတို့ဒီတရားကိုကြိုက်ကြည့်ဦးမှတခံဟောတော့လေအဲ့ဒါဒီရန်ကုန်သားရန်ကုန်ကိုခဝဲကျန်ကိုရောက်ပေါ့ခဝဲကျန်ကိုကားရောက်တော့အပေါ်ကယောဂီတယောက်ကသူကတစည်းလုံးကယောဂီကြီးတယ်ပဲတောင်ပေါ်မှာသူတို့ကောက်ကောက်ကလေးနဲ့ယောဂီလိုနေလာတာတောင်အောင်ရောက်တော့သူတို့ယောဂီမဟုတ်တော့လွတ်လပ်သွားပြီအဲ့တော့စင်ကန်ဒီဦးစင်ကလည်းပါလာတယ်အပေါ်ကယောဂီကနေပြီးတော့အောက်စင်းတဲ့ယောဂီကိုလှမ်းတော့လိုက်တာဟဲ့မင်းဖယ်လန့်ရှောက်ပါလဲဆိုတော့ငါခဝဲကျန်လန့်ရှောက်ပါကွာအဲ့တော့ယောဂီတွေလည်းပဲဖယ်လန့်ရှောက်ပါကတ္တရာလန့်ရှောက်ပါတော့မပြောနဲ့နော်အဲ့တော့အလင်းလန့်ကိုရှောက်ရမှာနော်အဲ့တော့အလုံးမသွားခင်ငါဖယ်လန့်ကိုရှောက်ပါလဲလို့စဉ်းစားလိုက်ရင်ကိုရှောက်မဲ့လန့်ရဲ့အမှန်အမှန်ကိုသိလိုက်တာနဲ့ပြင်လို့မရဘူးလားကဲအဲ့ဒီလိုနဲ့အလုတ်ကပြန်လာစားတော့ပြီးညအိယာဝင်ပြီတဲ့နဘိုးဘော်လက်တင်ပြီးတော့စဉ်းစားကြည့်လိုက်ငါဘယ်လမ်းကိုလျှောက်ခဲ့လဲကိုဒီနေ့တနေကုန်လောက်တဲ့အလုပ်တွေစဉ်းစားကြည့်ကုသိုလ်လားအကုသိုလ်လားခွဲလို့မရဘူးလားအဲ့တော့ရတယ်ဆိုရင်အကုသိုလ်အလုပ်လုပ်ခဲ့ရင်ငါဘယ်လမ်းကိုလျှောက်ခဲ့လဲမေးလိုက်တာနဲ့မပေါ်ဘူးလားငါဒီနေ့အမောင်လမ်းလျှောက်ခဲ့တယ်ငါအမောင်ရွာသွားရလိမ့်မယ်ပေါ်လာရောကုသိုလ်လောက်တဲ့လောက်ခဲ့တယ်စီဝါဥစ္စာရှာပေးမယ်လေအကုသိုလ်ဒုစရိုက်အလုပ်မလုပ်ဘဲနဲ့ဇီဝဥစ္စာရှာမိဘကျွေ့ဇနီးမယားကျွေ့နေယောက်ျားကျွေ့သားသမီးကျွေ့အဲ့ဒါမင်္ဂလာကုသိုလ်ဖြစ်တာပဲဒီတော့တန်တဆင်စင်နဲ့ဇီဝဥစ္စာရှာကျွေ့တယ်ဆိုရင်မင်္ဂလာကုသိုလ်မဖြစ်ဘူးလားဖြစ်တယ်ဆိုတော့အဲ့တော့တန်တဆင်စင်ဇီဝဥစ္စာရှာပွေတယ်ဆိုလို့ရှိရင်မိမိတို့ဒီနေ့ညအိယဝန်ကနေနဘုဘလက်တင်စဉ်းစားလိုက်တဲ့အခါငါပဲလမ်းကိုလျှောက်ခဲ့လေဆိုရင်ငါအလင်းလမ်းလျှောက်ခဲ့တယ်မသိဘူးလားသိလားကဲဒီတော့ဒီနေ့ကိုနှစ်ကြိမ်နော်အလောက်သွားကဏီတစ်ချိန်ငါပဲလမ်းကိုရှောက်မှလဲအလောက်ကပြန်လာပြီးတော့ညာဧကဏီတစ်ချိန်ငါပဲလမ်းကိုရှောက်ခဲ့လဲစဉ်းစားလိုက်လို့ရှိရင်ပေါ်လာပါပြီနေ့စဉ်ရက်ဆက်စဉ်းစားပါများလောက်ပါများလာတဲ့အခါကျတော့ငါအခုရှောက်နေတဲ့လမ်းဒီဘယ်လမ်းလဲဆိုတာမသိဘူးလားသိလားသိပါပါဘုရားဒီတော့ငါပဲလမ်းကိုရှောက်နေလဲသူများမေးစရာလိုသေးလားမလိုပါဘူးငါပဲလမ်းကိုရှောက်နေလဲမေးတာကဘယ်သူကမေးတာအယက်သမားကမေးတာဟုတ်တယ်မလားသူရှောက်နေတဲ့အလမ်းသူသိတယ်သူရှောက်နေတဲ့အလမ်းသူမသိဘူးမသိတော့သူကမေးတယ်လေရှစ်တလမ်းနောက်သုံးလမ်းအယက်သမားလမ်းလျှောက်တာကြားဘူးလားရှင်းကိုတလန်းမဲ့ရောက်တယ်ပစိုးကလည်းစွန်တော်ဆွဲတာအဲ့တော့ပစိုးနဲ့တုတ်ပြီးတော့နောက်ကိုသုံးလန်းပြန်ရင်ရှင်းတလန်းနောက်သုံးလန်းဆိုတော့အိမ်ပြန်ရောက်ပါအောင်မှာမရောက်တော့ဂျာနယ်တွေလဲပြီးတော့ဟဲ့ကောင်တွေငါပဲလမ်းလျှောက်နေတာလေယောဂီတွေအဲ့ဒီလူမင်းကြီးတော့မမင်းနဲ့နော်အဲ့ဒါသူများမင်းဖို့မဟုတ်ငါပဲလမ်းကိုလျှောက်နေလေဆိုတာကဘာလို့မင်းဖို့လဲကိုကိုကိုမင်းဖို့အဲ့ဒီလိုကိုကိုကိုမင်းလို့ရှိရင်မကောင်းတဲ့ဒုစရိုက်လုပ်ငန်းတွေလောက်ခဲ့မိတယ်ဆိုရင်ငါပဲလမ်းကိုလျှောက်နေလေဆိုတာသိကောင်းတဲ့သူစရိုက်တွေကိုလောက်ခဲ့ရင်လည်းပဲငါပဲလမ်းကိုရှောက်နေတယ်ဆိုတာသိပြီးတော့အမောင်လမ်းနဲ့အလင်းလမ်းခွဲခြားသိမြင်နိုင်တဲ့ဖြင့်အလင်းလမ်းကိုရှောက်ပြီးတော့အလင်းဆုံးဖြစ်တဲ့နိဗ္ဗာန်ရွာကိုရောက်နိုင်ကြပါစေလို့ပတ္ထနာစုပြုရင်းနဲ့တရားဤကုန်ချုပ်ကြရအောင်ဒေတိတော်မေအယံဓမ္မောဗုဒ္ဓေနာဟိ